မင်္ဂလာပါဒါကတနေရှင်ဖိုက်စ်ရဲ့တမင်းနဲ့လူတို့ရှင်သတင်းစီစဉ်ဖြစ်ပါတယ်စစ်အာဏာရှင်ကိုတော်လှန်ဖို့အတွက်တိုင်းသားတော်လှန်တပ်ဖွဲ့တွေအားလုံးနဲ့စကားပြောဆိုထားပြီးလက်တွဲဆောင်ရွက်နေတယ်လို့ယာယီသမ္မတဒူဝါလက်ရှိလာကနှစ်တကူမိန့်ခွန်းမှာအတည်ပြုပါတယ်2023ခုနှစ်ဟာတိုင်းပြည်အတွက်အရေးကြီးနှစ်ဖြစ်ပြီးညီညီညွတ်ညွတ်တိုက်ပွဲဝင်ကြဖို့နဲ့သွေးခွဲမှုကိုနားမယောင်ကြဖို့လည်းတိုက်တွန်းထားပါတယ်မြောက်ရီနေတဲ့က National Special Force ရဲ့အခြေစိုက်နေရာတစ်ခုကိုစစ်အုပ်စုရဲ့ဝင်ရောက်စီးနှင်းခံလိုက်ရပြီးအမျိုးသမီးတဦးအပါအဝင်တော်လှန်ရေးရဲဘော်လေးဦးဖမ်းဆီးခံလိုက်ရကလက်နက်တွေပါဆုံးရှုံးခဲ့တယ်လို့အဲ့ဒီအဖွဲ့ကမနေ့ကထုတ်ပြန်ထားပါတယ်။မကွေးတိုင်းရှိစကြိုမြို့နယ်ထဲကဂွေးချိုရွာပြူစော်ဒီစခန်းနဲ့ပကန်းကြီးရဲစခန်းကိုမနေ့ကမနက်ပိုင်းမှာညီနောင်မဟာမိတ်တပ်တွေနဲ့အတူပူးပေါင်းပြီးတပြိုင်တည်းတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီလက်အောက်ခံရဲမေတဦးပွဲချင်းပြီးတည်ဆုံခဲ့တယ်လို့ရှိစကြိုပကဖကထုတ်ပြန်ထားပါတယ်ခင်ဗျာ။